ေးမှာသရစိတ်တိုင်းဒုတိယစိတ်တိုင်းတိုင်းကိုအောင်မြင်ပြီးတဲ့အင်းအင်းတို့ကမိဘဆိုင်ရာမိဘနဲ့မိဘပါဗျာ။အနုပါတိစေတမိဘတို့ဉာဏ်ဆံတော်ကိုပေးကြလို့ရက်တော်ဘုရားအစဉ်စုဉာဏ်နာပုဂ္ဂိုလ်များများရဲ့ဓာတ်တော်ဘာများတခုတည်းတိုင်းချက်ရှိနေတယ်ဆိုတာလေးသူသိချင်ပါတယ်။မန်ချန်နယ်ဆိုတဲ့သဘောကအနုပါတိသေတာလို့ဆိုတဲ့အဲ့ဒီမှာဥပါတိသေတာနဲ့အနုပါတိသေတာကိုရှင်းကြည့်အောင်ပထမဥပါတိဆိုတာဘာကိုပြောတာလဲဆိုကံတို့ကိလေသာတို့ကအကျိုးအဖြစ်ဖြစ်သူကထုတ်လုပ်ထားတဲ့ကံတွေကိလေသာတွေကထုတ်လုပ်ထားတဲ့အကျိုးတရားခန္ဓာလို့ပြောတာဆိုပါစို့ဂေါတမမြတ်စွာဘုရားသည်ဘုရားခင်ဗျာမဟာဗောဓိဘုရားမှာရတမေရတ်ဖုန်ငင်ကိုရပြီးဖျားဖြစ်တဲ့အချိန်မှာမြတ်စွာဘုရားရဲ့တဏ္ဍာမှာတဏ္ဍာရနေပြီးအစမထင်တဏ္ဍာရနေကိမ့်လာတဲ့ခိလိတာတွေအားလုံးကိုလောကဖျားရှားပြီးတာဖြစ်တယ်။ဘုရားဘာကြမ်းနေတော့ဆိုလို့ရှိရင်ထိုခိလိတာတွေကထုတ်လုပ်ထားတဲ့ခန္ဓာကြမ်းနေတယ်။အဲ့ဒါကိုတဥပါတိဒေတာနိဗ္ဗာန်လို့ခေါ်တယ်။ဥပါတိဆိုတာကံကိလေသာဆိုတဲ့အကြောင်းတရားတွေကထုတ်လုပ်ထားတဲ့အကျိုးသေတာဆိုတာ remain ဒါကို remain ဖြစ်နေတယ်လို့ဆိုလို့အဲ့ဒီ remain ရှိနေတဲ့အချိန်မှာရထားတဲ့နိဗ္ဗာန်ကဘာနိဗ္ဗာန်လို့ဆိုရင်ကိလေသာနိရောဓကိလေသာနိဗ္ဗာန်ကိလေသာငြိမ်းသွားတာပဲရှိတယ်ကိလေသာရဲ့အကျိုးဆက်ခန္ဓာမငြိမ်းဘူးလို့ပြောတာဆိုတာဆိုထမင်းချက်ပြီးတဲ့အခါကျတော့မီးကိုငြိမ်းလိုက်တယ်မီးတော့မရှိတော့ဘူးဒါပေမဲ့ထမင်းရှိနေတယ်အကျိုးဆက်ရှိနေသေးတယ်။ဒါပေမဲ့အပူမွေးရှိနေသေးတယ်ပြောလို့ရတယ်လို့ပေါ့။သူ့ရဲ့အကျိုးဆက်ကျန်းနေသေးတယ်လို့ဒီလိုပြောတယ်။အဲဒီနိဗ္ဗာန်ကတာဥပါရိတေတာနိဗ္ဗာန်ဆိုတာခိလေသာနိရောဓနိဗ္ဗာန်ခိလေသာတွေငြိမ်းသွားတဲ့နိဗ္ဗာန်။အဲဒီကနေမြတ်စွာဘုရား59ဝါကာလပတ်လုံးတရားဓမ္မတွေလှည့်ပြီးတော့ဟောတာ။နောက်ဆုံးတက်တော်80ပြည့်တဲ့အခါကျတော့ဒီကုသနာယုံအင်းကြီးမြိုင်ထဲမှာနောက်ဖက်ခေါင်းထားပြီးတော့အနောက်ဘက်ကိုမျက်နှာမှုလိုက်တယ်အနောက်ဘက်ဆိုရင်နေဝင်တဲ့ဘက်ပဲလေမြတ်စွာဘုရားကတကယ်ကိုအတိတ်ပဲရှိရှိပဲနောက်ဘက်ကိုခေါင်းထားလိုက်ကလေးကမျက်နှာကအနောက်ဘက်ရောက်သွားပြီလက်ရဘက်နဲ့စောင်းအိတ်တော်လက်ရဘက်နဲ့လျှောင်းတာလျှောင်းနေတဲ့အတွက်ကြောင့်အနောက်ဘက်ကိုနေဝင်တဲ့ဘက်ကိုခြေထိတာဖြစ်သွားတယ်ဖျားပွင့်လုံးကအရှိတ်ကိုခြေပွင့်တာဘာတိတ်ပဲရှိတယ်ဆိုရှိတ်ကနေထွက်တာလေကဘာကြီးကိုအလင်းရောင်ပေးတာအရှိတ်အနောက်ဆိုတာအလင်းရောင်တွေချုပ်ွယ်အဲ့တော့မြတ်စွာဘုရားရဲ့တရားရောင်တွေသူပြိဋိနိဗ္ဗာန်ဆံသွားရင်တရားဓမ္မအလင်းရောင်ကြီးကနေမင်းကြီးကဝင်လာမယ်ဆိုတဲ့အတိတ်ပဲကိုပြသွားတယ်လို့ဒါကတော့တွေးကြည့်ရတာပေါ့နော်မြတ်စွာဘုရားကနောက်ဘက်ကိုခေါင်းပြီးလိုက်တဲ့အခါနောက်ဘက်ကိုမျက်နှာမူပြီးသားဖြစ်သွားတော့ဓမ္မအမေရောင်ကြီးချုပ်ငိမ့်တော့မယ်ဆိုတော့သင်္ကေတကိုတရုပ်ဖော်ပြီးတော့ပြိဋိဘံဆံသွားတယ်လို့ယူဆမယ်ဆိုလို့ဆက်လို့ရတယ်ပေါ့အဲ့ဒီမှာမြတ်စွာဘုရားရဲ့ကိလေသာတွေပထမချုပ်ငိမ့်ပြီးတော့ remain ဖြစ်နေတဲ့ကံနဲ့ကိလေသာကထုတ်လုပ်ထားတဲ့ရုပ်ခန္ဓာကိုကြီးနာမ်ခန္ဓာကိုကြီးဟာရုပ်နာမ်ခန္ဓာနှစ်ခုလားအဲ့ဒီမှာအကြောင်းနဲ့လုံးဝငြိမ်းပါအကြောင်းငြိမ်းတာတွေတကြောင်မဆက်အကြောင်းဆိုတာဥပမာမယ်မိတော့ကလေးကိုကြည့်ပေါ့မိတော့ကလေးစီမိဘကလေးကိုကြည့်မယ်ဆိုလို့ရှိရင်စီရလည်းရှိနေသေးတယ်မိစားလည်းရှိနေသေးတယ်ဒီနှစ်ခုရှိနေတယ်ဆက်ပြီးလောင်းနေမှာပဲတော့နောက်ဆုံးကြတော့စီရလည်းခံပါတယ်မိစားလည်းကုန်သွားတယ်ကုန်သွားလို့ငြိမ်းသွားတဲ့မိတော့ကလေးအဲ့ဒီငြိမ်းမိတော့ကလေးငြိမ်းသွားတာကိုစဉ်းစားကြည့်ပေါ့ဘယ်ရောက်သွားတယ်လို့ပြောလို့ရပြရပါတယ်ပြောလို့မရဘူးအကြောင်းတွေကုန်သွားလို့မိတော့ဆိုတဲ့အကျိုးတရားလေးဟာကုန်ဆုံးသွားတယ်ဒီလိုပဲပြောလို့ရမှာပေါ့အဲ့ဒါလို့အမိတာရိသေတာနိဗ္ဗာန်ဆိုအဲ့ဒါမျိုးပြောတာနောက်ထပ်လောင်းစားတွေဘာတွေဘာမှမရှိတော့အကြောင်းတရားတွေအလုံးရပ်သွားလို့အကျိုးဆက်ပြတ်သွားတာအမိတာရိသေတာနိဗ္ဗာန်အဲ့ဒီနိဗ္ဗာန်မှာကျန်းစရာဆိုလို့ဘာရှိအောင်ဘာမှမရှိဘာမှမရှိတာကိုကျန်းခံပြီးတော့ကောရမမြတ်စွာဘုရားနိဗ္ဗာန်မှာရှိနေသေးတယ်ဆိုရင်တခါတရံစာအုပ်တို့ထဲရေးထားတယ်။ညမှာတော့သူ့အိတ်နေတဲ့အခန်းတကားလာခောက်တယ်ထွက်ကြည့်လိုက်တော့ကောရမဘုရားဖြစ်နေတယ်။ဘုရားတောင်တကားလာခောက်။တချို့ကတော့အယုံစားတယ်ဒီလိုရှိတယ်။
တချို့ကလည်းအဲ့ဒါ western paradise ဆိုပြီးတော့အဲ့ဒီလိုမျိုးတွေရှောက်ပြီးတော့လုံးကြတယ်မဆောဘုရားကိုယ်တိုင်ကိုယ်ကလည်းပဲဒုက္ခတွေချုပ်သွားပါဘူးလို့ပြောတာဒုက္ခပြီးတော့ဘုရားပုဗ္ဗံနေမှာဆောင်းဟောတာလေအပညတိကောတဲ့ခေါ်စရာမရှိတော့ဘူးလို့ပြောတာခေါ်စရာမရှိဘာမှဖြစ်တော့လို့ပေါ့အဲ့ဒါကိုတချို့ကယောင်မားပြီးဒါဥစ္စေတာဒိဋ္ဌိမဖြစ်ဘူးလားတော့ဥစ္စေတာတို့တတ္တတာတို့ဆိုတာအတ္တကိုကင်ဆယ်ပြီးပြောတဲ့စကားတွေဒါတွေကအရှိတရားကိုအတ္တဆိုတဲ့ဒီธรรมရှိနေတယ်ဆိုတဲ့အရှိဒါကိုယူပြီးတော့ပြောတဲ့အခါမှာဥစ္စေတာနဲ့တတ္တတာနဲ့ပြောလို့ရတယ်ဥစ္စေတာတတ္တတာဒီအတ္တဒိဋ္ဌိကပေါက်ဖွားလာတဲ့အယူဆနှစ်ရတာဖြစ်တယ်ပေါ့ဒါလည်းမဆိုင်ဘူးနောက်အင်းတို့တို့ကပုဒ်တန်တစ်ခုမှာဥစ္စေတာဒိဋ္ဌိတမားကတဲ့နိဗ္ဗာန်နဲ့အလုံးနီးစပ်တယ်လို့ခေါ်ထတာရှိတယ်ဘာလို့ဆိုလဲသူချုပ်သွားတယ်ဆိုတာကိုယူဆတာအဲ့တော့နိဗ္ဗာန်နဲ့နီးစပ်တယ်လို့ပြောတာတိုးတော့သူကအကြောင်းမရှိဘဲနဲ့တက်တက်သူ့အထင်နဲ့တင်ချုပ်နေတာဖြစ်တဲ့အတွက်ကြောင့်မဟုတ်ဘူးအကြောင်းချုပ်မှချုပ်တဲ့အချုပ်ကမှတကယ်အစစ်ဆိုလိုတာကအကြောင်းရက်အောင်လုပ်ရမယ်အကြောင်းရက်သွားရင်အကျိုးပြတ်တယ်လေဒါမှန်လေဝေမမေးပြီနဲ့စီမီဘက်ကလေးထွန်းကြည့်ဖျောင်းနိုင်လေးထွန်းကြည့်ဖျောင်းနိုင်လေးထွန်းကြည့်ဖျောင်းဆိုင်ဖျောင်းစီလေးလည်းရှိနေမယ်မိစားလေးလည်းရှိနေမယ်ဆိုရင်မိတော့ကလေးရှိနေမှာပဲဖျောင်းစီလည်းကုန်သွားပြီမိစားလည်းကုန်သွားပြီဆိုရင်မိတော့ကလေးငြိမ်းသွားမှာပဲအဲ့နိဗ္ဗာန်ရဲ့သဘောကအဲ့ဒါလိုပဲတဏှာရဲ့သဘောကဖျောင်းစီတွေထပ်ထည့်ပေးနေတာနဲ့တူတယ်နောင်စာတွေထပ်ထည့်ပေးနေဆိုဆက်လောင်းနေတယ်ပေါ့ဒီမိတော့ကလေးလိုပဲအဲ့တော့နိဗ္ဗာန်ဆိုတာအဲ့ဒါလိုငြိမ်းတာအဲ့ဒါလိုငြိမ်းသွားတယ်ဆိုတော့လောကလူတွေကလောဘနဲ့တွေးတာကိုကိုတော့အဲ့ဒါဆိုရင်သူကကြောက်စရာကြီးဖြစ်သွားသူကဘာလို့ဆိုဘဝတဏှာရှိနေတာဆက်လက်ဖြစ်နေတာကိုသူကလိုချင်တာဆိုတော့မဖြစ်တော့ဘူးဆိုရင်နိဗ္ဗာန်ကိုကြောချမ်းစရာကြီးဖြစ်သွားကြောချမ်းစရာကြီးဖြစ်သွားသူဒါကြောင့်လူရောဆိုပြရဒုက္ခလိုမြင်အောင်ကြည့်ခိုင်းတာလေဒုက္ခဆိုတဲ့နာမည်ဆိုးနဲ့ပေးထားတာနာမည်ဆိုးကိုကြောက်ကြနာနာနားလည်သွားလို့ရှိရင်မလိုချင်တော့ဘူးအဲ့မလိုချင်တဲ့နိဗ္ဗာန်နိဗ္ဗာန်တတိဆိုတာဖြစ်မှာမလိုချင်တာဖြစ်လာမှာနိဗ္ဗာန်တတိဝိရိယစတိနိဗ္ဗာန်တိဆိုဝိပဿနာဉာဏ်ဖြစ်တာကိုပြောတာဝိရိစတိဆိုတာတဏှာကွာသွားတာကိုပြောတာတဏှာကွာသွားတာနဲ့တူတယ်လေဝိမုစတိလွတ်သွားဟောအဲ့ဒီလိုအလွတ်မျိုးလို့ဆိုလိုတယ်လွတ်တာဘယ်ကလွတ်တုံးပထမတဏှာလွတ်သွားတဏှာလွတ်သွားရင်ဘာလွတ်တုံးနောက်ကျဒုက္ခလွတ်တယ်အဲ့ဒါပဲနိဗ္ဗာန်လို့ဒီလိုအဓိပ္ပာယ်ရပါတယ်အဲ့တော့ဘဝကိုလိုချင်နေသေးတဲ့ကလပ်ပတ်လုံးတဏှာရှိတဲ့အတဲတာရှိတဲ့ပုဂ္ဂိုလ်တွေကရှုတော့မှကြည့်မယ်ဆိုရင်နိဗ္ဗာန်ကကြောက်စရာကြီးပဲသူကဒီလိုပဲမြင်နေအောင်ပါပဲဒုက္ခကိုဒုက္ခလို့သိချာမြင်လာပြီဆိုတဲ့ပုဂ္ဂိုလ်ကြတော့ခဏသူကမရှိတာဟာအေးချမ်းနေဆိုမရှိတဲ့အေးချမ်းမှုတန်တိဒုက္ခလို့ခေါ်တယ်ရှိနေတဲ့ဒုက္ခကအများကြီးကိုမရှိတော့ဘူးဆိုလို့ရှိရင်အေးချမ်းတာဟာတန်တိဒုက္ခပဲခံစားလို့ရတယ်ဘာဖြစ်လို့လဲဆိုရှင်သာရိပုတ္တရာပြောထားတဲ့မင်းကြားထားတဲ့စကားလေးတစ်ခုကရှင်ဥဒရာပြောလို့ရှင်သာရိပုတ္တရာပြောတဲ့ဒုက္ခမိတံအာဟုတောနိဗ္ဗာန်ယတိတံနိဗ္ဗာန်ဒုက္ခမိတံအာဟုတောယတိတံနိဗ္ဗာန်မရှင်တို့ဟောဒီနိဗ္ဗာန်ကိုသိချမ်းတာတဲ့လို့ပြောအဲ့တော့ဥဒရာကြီးဆိုရကိုယ်တော်ကထောက်တယ်ကိုယ်တော်နိဗ္ဗာန်မှာတဲ့ခံစားတာမရှိဘူးမဟုတ်လားတဲ့ဘာဖြစ်လို့ကိုယ်တော်ချမ်းသာတယ်လို့ပြောရတာတော့ဆိုတော့ရှင်သာရိပုတ္တရာဘာပြောလို့ဆိုအဲ့ဒီခံစားမှုမရှိတာကိုကချမ်းသာတာလို့ဒီလိုပြောတယ်ခံစားမှုမရှိလို့ချမ်းသာတာတဲ့ခံစားမှုရှိနေသေးရင်မချမ်းသာဘူးဟုတ်တယ်ခံစားရတယ်ဆိုတော့ပြောင်းလဲနေတာကိုပြောင်းလဲမှုတွေနဲ့ကျုံနေဥမှာဘူးအဲ့ဒါကြောင့်လို့နိဗ္ဗာန်ရပြီတဲ့နောက်မှာဘာရှိသေးသလားညာရှိသေးသလားဘာလားညာလားဒါတွေထပ်တွေးနေလို့ရှင်တော့မဖြစ်သေးဘူးเนาะ